ဖို့ရတနာဆိုတာအမျိုးသမီးတိုင်းရဲ့အဖော်အမျိုးသမီးတိုင်းရဲ့အလှကိုပံ့ပိုးပေးနေတယ်မရှိမဖြစ်လေ design ကတော့ design ဆန်ပြီးဝေးရတာလဲတတန်းတတားရှိရဲ့လက်ဝဲရတနာတွေအတွက်ဝိစိန်ကိုပဲရွေးချယ်တယ်မြတ်သူကံကောင်းနေရှင်ကံကောင်းဆိုရင်မြတ်သူထင်တယ်မြတ်သူလေးဟိုဟာပေါ့ဝါဆိုင်ဒီကဘာသိမ့်နေအဲ့ဒါကစကိုင်းနဲ့မှာပြရတယ်ပြီးတော့ချိန်တိုင်းနေရာတိုင်းအဲ့ဒါကကိုဝိုင်းရိုက်တာကိုဝိုင်းရိုက်တာအဲ့ဒီကားကမြင့်တင်တယ်အဲ့ကားကရဲပြင်းပြင်းဇလန်းတွဲဆိုတော့အဲ့ဒါလည်းတော်တော်မြင့်မှာပြရတယ်ပြီးတော့ကနေဂျီဝန်ထံမိုးကောင်းငယ်အိမ်မက်ပြီးတော့မနေ့ကဖြစ်စီဆိုပတ်1နှစ်ပေါ့နော်ဆိုတော့ပြီးတော့ခါကြတော့နောက်အခုကြက်တဲ့မင်္ဂလာယူအဲ့လိုမျိုးဆိုတော့လေဟိုဇလန်းတော်တော်များကိုရိုက်တဲ့ကားအများစု percent တော်တော်များပြိသက်ကြိုက်တယ်ပြိသက်လက်ခံတယ်နော်ကာတာတစ်ခုရတယ်ပေါ့နော်နေဂျီဝန်ထံတို့ခက်ခက်ခိုင်းတို့ဒါလေးအားလုံးဇလန်းတွေနဲ့ရရလာတာဆိုတော့အဲ့ဒါလေးနဲ့ဖြစ်လာတော့မြင့်သူအတွက်ကဇလန်းတွေအကျိုးပေးရလို့ပြောပြီးတော့ဇလန်းတွေမြင့်သူမင်းသမီးဘက်ကပြောမြင့်သူနည်းနည်းပုံစောတယ်လို့ပြောလို့ရတယ်ရှင့်ဟုတ်ကဲ့ရှင့်အဲ့မြတ်သူယုံရိုက်ထားရရှိပါတယ်မဒါပေမဲ့ယုံတင်တင်ဆိုတာကလေဟိုယုံပိုင်ရှင်တွေနဲ့နောက်ဒီထုတ်လို့ရေးတွေပဲတည်ရပါမြတ်သူကြတော့တိတ်မသိဘူးအဲ့လိုတလတလထွက်လာတဲ့ list ကိုပဲကြည့်ရတာဆိုတော့နောက်လာမှမြတ်သူကယုံတင်မှုမရှိသေးဘူးရှင့်ဟုတ်ကဲ့ရှင့်ဒါအကုန်လုံးကအကိုပေါ့နော်မောင်နှမတွေပဲလေဆိုတော့မြတ်သူကလည်းရောက်နေပြီးတော့အစားအသောက်ကိုကြိုက်တဲ့သူတွေကြအဲ့ရဲ့ဟိုခံစားမှုနားလေတယ်ကိုကိုလည်းအစားအသောက်ကိုမင်းနေသူဆိုတဲ့ခါကြတော့အကိုကစောင်းနေတော့ဘာပြောဟိုမောင်နှမလေးဝယ်ခဲ့ဆိုတော့ကောင်တို့တအားကြိုက်တာတော့နောင်ကောအဲ့လို comment တွေဝင်ရေးခဲ့တယ်မရေးဘူးလေနော်ဆိုတော့အဲ့နဲ့အကုတ်တက်ဆိုပြီးပေါ်လာလိုက်တာအဲ့နဲ့ကိုလည်းအနေချင်းပြန်ပေါ့နော်အဲ့နဲ့ကိုလည်းအဲ့နဲ့ပြန်မှလည်းဆိုတော့အဆင်ပြေတော့ပေါ့ဒီကတော့မောင်နှမတန်ရောက်စင်မှာဘလို့ပဲကိုနဲ့ဝေးဝေးနီးနီးပေါ့နော်မြင့်သူတွေအမြင်နဲ့မောင်နှမလို့ရှိချင်ကြတယ်အဲ့အတွက်ကိုလည်းကိုအမြင်နဲ့ဆောင်းလျှောက်တယ်ကိုလည်းကိုကကိုပေါ့နော်အကုတ်ကိုလည်းကိုပေါ့နော်သူဆိုင်နာလေးကိုဝင်လာတဲ့ခါကျတော့ပီပီပေါ့သဘောကျပေါ့နော်ပြောချင်တော့ကျွန်တော်တယောက်ချစ်ချင်းတယောက်ကိုပေါ်လာပါပဲဟိုလိုမျိုးကြီးရတော့မဟုတ်ပါဘူးအဲ့လိုမျိုးကြီးဟို popular ဖြစ်အောင်လို့အဲ့လိုမျိုးတော့မဟုတ်ဘူးဒါကိုတွေထဲထဲအထက်မှာရှိရဲ့ပေါ့နော်ချစ်ချင်းတယောက်လေးပါ